modern ဆိုတာ cubism လည်းမဟုတ်ဘူးဒီ impressionism လည်းမဟုတ်ဘူး modern ဆိုတာ concept concept ဘာနေပြီအတွေးအခေါ်အယူအဆခံယူချက်အဲ့ကောင်ကအရေးကြီးတာအဲ့ဒီကောင်ကအလုပ်လုပ်သွားတာပဲကျွန်တော်ဝင်းဖေပါModern VJ ရဲ့ရေးစီးကြောင်းမှာဒုတိယမျိုးဆက်ကိုဦးဆောင်သူအဖြစ်ဆရာကြီးဦးဝင်းဖေပေါ်ဦးသက်ခမောင်ရင်တို့ကိုအမြဲတတိယရှိနေကြမှာပါအခုကျွန်တော်ဆရာကြီးသုံးဦးရဲ့ပကြီကားများကိုချိတ်ဆွဲပြသခဲ့တဲ့ Art Exhibition ကြောင်းတင်ဆက်ပေးပါစေ Artistry Channel ကနေပကြီနုပညာကြောင်းမြမပကြီဆရာများကြောင်းပကြီးပြပွဲတွေအကြောင်းလက်တွေ့ရေးဆွဲပြသမှုတွေနဲ့ပကြီးအနုပညာနဲ့ဆိုင်တဲ့ဗဟုသုတများစွာကိုတင်ဆက်ပေးလျက်ရှိနေပါတယ်။ဒါကြောင့်ပကြီးအနုပညာဆိုင်ရာဗဟုသုတများစွာကိုလေ့လာသိရှိနိုင်မှု Artistry Channel လေးကို Subscribe လုပ်ပေးခြင်းဖြင့်အားပေးကူညီရင်းဗီဒီယိုလေးတွေကိုကြည့်ရှုအားပေးကြပါဦးခင်ဗျာ။မတ်လ24ရက်နေ့ကနေ26ရက်နေ့အထိယောမင်းကြီးလမ်းမှာရှိတဲ့ Gallery 65မှာမော်ဒန်မကြီးရဲ့ဒုတိယမျိုးဆက်ဦးဆောင်သူဆရာကြီးများဖြစ်ကြတဲ့ဆရာကြီးဦးဝင်းဖေပေါ်ဦးသက်ခမောင်ရင်တို့ရဲ့ပကြီကား30ကျော်ကိုချိတ်ဆွဲပြသခဲ့တဲ့ Art Exhibition တစ်ခုပြုလုပ်ခဲ့ပါတယ်ဆရာကြီး3ဦးရဲ့ပကြီကားများနဲ့ယခုပြသတဲ့ Art Exhibition ဟာဒုတိယအကြိမ်လို့ခန့်မှန်းရပါတယ်ဘာကြောင့်လဲဆို2014ခုနှစ်နိုဝင်ဘာလ9ရက်နေ့ကနေ9ရက်နေ့အထိပထမတစ်ကြိမ်ပြုလုပ်ခဲ့တဲ့ပြပွဲမှတ်တမ်းများကိုယခုပြပွဲမှာလည်းပြသထားတာမြင်ခဲ့ရလို့ပါအခု Art Exhibition မှာဆရာကြီးများရဲ့လက်ရာရှားပါးပကြီကား30ကျော်ကိုတည်တံ့စုဆောင်ထားသူများကပြသခဲ့တဲ့ပကြီပြပွဲပါ Modern ပကြီမှာအယောင်များဖြင့်ဖွဲ့စည်းပုံဖော်မှုလည်းပါဝင်တတ်တယ်လို့ရုပ်အထူးဆန်းများလည်းပါဝင်တတ်ပါတယ်ရုပ်အထူးဆန်းလို့ဆိုရရင်မှာဘာရုပ်ဝတ္ထုဘာရုပ်ဟုထောက်ပြရည်မရနိုင်ဘူးယခင်မြင်ဘူးသိဘူးသောအယုတ်များဖြစ်နိုင်တယ်လို့မမြင်ဘူးသည်များလည်းဖြစ်နိုင်ပါလေတက်ရှိလို့လို့လိပ်ဆန်းလို့လို့တနည်းဆိုရရင်အဝိုင်းလေးတော့ခရီးကံများလားပြည့်ညက်ပေး၍မရနိုင်သောအသွင်မြင်များအဖြစ်မြင်ရပါမယ်စိတ်နိုင်တည်မီသောခံစားမှုဖြစ်သဖြင့်စိတ်တစားဟုအမိတတ်ကြသည်လားမသိနိုင်ပါထို့အကြောင်းအရာနှင့်ပတ်သက်၍ဆရာကြီးဦးဝင်းဖေကကျွန်တော်ဝင်းဖေပါထူးခြားတာပါတော့ဆိုတော့အဲ့ဒီပထမမျိုးဆက်နဲ့ဒုတိယမျိုးဆက်ခင်မှာအဲ့ဒီလိုပေါ့လေ modern art ဆိုတာနဲ့ပတ်သက်လို့ဗမာပြည်မှာသိကျင်းမြောင်းအောင်အားကြီးတယ်မသိဘူးနားလေဆုံးပြောရရင်ဒီ9ယောက်ဟာသဘုံနေလို့ဖြစ်တယ်ကျွန်တော်တို့မလွယ်ဘူးဒါလူမှုအဖွဲ့စည်းရဲ့မှာကိုပဲအဲ့လိုဖြစ်တာအသက်ကိုဖန်တီးခွင့်ဆိုတာကိုရောက်သွားတယ်အဲ့ဒါကိုဒီမှာတော့ခင်မှာတော့အင်္ဂလိပ်လို abstract ဗမာလူကတော့အမျိုးမျိုးပြီးကြရရင်တော့စိတ်တစားပကြီးလို့ပေးတယ်အဲ့ဒါမမှန်ကန်မှုဖြစ်နေတယ်ဘာလို့ဆိုတော့စိတ်တစားဆိုအယူပေါ့ယူပကြီးဆိုရင်လူတွေကမှားကုန်တယ်သိတာတွေအကုန်လုံးဒါယူလို့ရေးတာပဲကွာဆိုပြီးတော့အတွေးတာခေါ်တာတွေပါတယ်အကုန်လွဲကုန်တယ်ဆရာကြီးဦးဝင်းဖေကိုမြမမော်ဒန်ပကြီးဒုတိယမျိုးဆက်ကိုဦးဆောင်သူများလည်းမှတရားလိုလူတီများပြီးဆွေဆောင်ရပညာရှင်လို့လည်းခေါ်ကြပါတယ်။1950ခုနှစ်မှာဆရာကြီးဥပသက်ထံမှာပကြီးပညာကိုစတင်လေ့လာခဲ့ပြီးခေတ်ပေါ်ပကြီးမော်ဒန်ပကြီးကိုစိတ်ဝင်စားတာကြောင့်ဆရာကြီးဥပသက်ထံကနေဆရာဥက္ခမောင်ဘန်ထံသို့ရှေ့လွတ်ခဲ့တာပါ။မန္တလေးပကြီးဘုရားကျမ်းမှာကျောင်းအုပ်အဖြစ်1996မှာတာဝန်ထမ်းဆောင်ခဲ့ပြီး1983ခုနှစ်မှာရုပ်ရှင်နယ်ပယ်ကိုဝင်ရောက်ခါရုပ်ရှင်များရိုက်ကူးခဲ့ပါလေ။စပီရုပ်ရှင်ပကြီးအနုပညာနယ်ပယ်အားလုံးမှာအောင်မြင်မှုကိုစိုက်ထူထားနိုင်ခဲ့ပြီးဒုတိယမျိုးဆက်ကိုဦးဆောင်သူများဖြစ်တဲ့ဆရာကြီးဦးဝင်းဖေ၊ပေါ်ဦးသက်ခင်မောင်ရင်တို့
ရှိတဲ့အနက်ကနေဆရာကြီးဦးဝင်းဖေတဦးသာယနေ့ထိသက်ရှိထင်ရှားရှိနေပါတယ်ဆရာကြီးဦးဝင်းဖေရဲ့ပကြီကားတွေကမြင်းတွေရဲ့အားကောင်းမှုနဲ့အတူအယောင်ဖွဲ့စည်းမှုများကအသက်ဆန်းရသတစ်ခုကိုပေးစွမ်းနိုင်တယ်လို့ကျွန်တော်ခံစားရပါတယ်ဒါပြင်ဒီဇိုင်းဆန်နဲ့ဖွဲ့စည်းမှုများနဲ့အတူမြမဒလီမြမရိုးရဆန်နဲ့ဇီဒီပထူကျောင်းကန်စရက်နဲ့မြမပွဲတော်တွေကိုအခြေခံထားပြီးတင်ပြပုံတွေကိုလည်းကြည့်ရှုခံစားခဲ့ရပါတယ်။ဆရာကြီးရဲ့ပကြီးကားများဖွဲ့စည်းပုံနဲ့ပတ်သက်ပြီးဆရာကြီးယူဆချက်ကိုဒီလိုမှတ်သားရပါတယ်။ဒီ modern concept ပါလို့ဟုတ်မင်းပြောရမယ်များမင်းရေတည်းကရေမဖြစ်နဲ့ရေတည်းကရေဖြစ်ရင်ရေ principle အရာမြင့်ရာနဲ့နေရာကိုဆင်းအောင်ပဲရှိတယ်ဟုတ်တယ်မလားရေတည်းကဖားပဲဖြစ်ဖြစ်ငါးပဲဖြစ်ဖြစ်နော်ရေနဲ့တူလိုက်သွားမလားလိုက်မယ်ရနိုင်မလားရမယ်တန်းလမ်းဖြတ်မလားဖြတ်မယ်ဆန်တက်မလားတက်မယ်အဲ့ဒီအပွေးခေါ်ရင်ဝင်လာတာဘူးစားပေါ့ visual elementsအမြင်အာယုံနဲ့ပတ်သက်တဲ့အခြေခံတတိတွေကိုသွားတွေ့တာအကုန်ဓာရင်းနဲ့ပဲပေါင်းထားတာပဲအဲ့တော့ငါတို့လည်းငါတို့ပါငါတို့ပေါင်းပါဖြစ်တော့ဆိုတော့အမှတစ်ခုရှိတယ်ဓာကောင်းတယ်လှတယ်အမှန်တယ်မှားတယ်ဆိုတာသူ့ကိုပြတ်ထမ်းမှုဓာသူအများကြီးလိုတယ်ပါရမီလည်းလိုတယ်တွေ့ဖို့လည်းလိုတယ်စဉ်းစားဖို့လည်းလိုတယ်အများကြီးအဲ့တော့ပါရမီမရှိတဲ့ကောင်တွေအများကြီးရှိတဲ့ကောင်တွေအများကြီးဓာတွေက it depends what.ดูไรเนาะไม่อ่านได้เออคิดแต่กับบาหูปีรุงอ่ะเอ้าหูปีรุงขมย้าเยอไตดาตั้งแต่เฉไม่ชื่อโตอขွင့်เยเมียวปีมั้ยย่าราไม่ย่าราหรอเตี่ยวสิเตี่ยวสิปารมีเนี่ยใส่ตนวินเพบาဆရာကြီးပေါ်ဦးသက်ဆရာကြီးပေါ်ဦးသက်ကို1936ခုနှစ်မှာမွေးဖွားခဲ့ပြီးဖခင်ဦးလာကြီးထံကနေပကြီးပညာကိုသင်ယူခဲ့ပါတယ်1959ခုနှစ်မှာအမေရိကန်ပြည်ထောင်စုမှာရှိတဲ့ Famous Artist School တခုရဲ့စာပေးစာယူ Scholarship ကိုရရှိခဲ့ပြီးပညာသင်ယူခဲ့ပါတယ်မြန်မာပြည်မှာရှိတဲ့ Magazine စာဆောင်တွေမန်းနေပြည်သူနေစဉ်သတင်းစာတွေကျေးမွန်သတင်းစာလူလူနေစဉ်သတင်းစာတို့မှာသရုပ်ဖော်ပုံများကတ်တွန်းများကိုရေးဆွဲခဲ့ပါတယ်မြမရိုးရနဲ့အနောက်တိုင်းခေတ်သစ်ပကြီးရင်းနှီးရေးဟန်ရောနော့ကဖန်နီးသူအဖြစ်အနောက်တိုင်းအမှုပညာရှင်များကြားမှာထင်ရှားပေါ်လွင်သူတစ်ဦးပါလောကနတ်ဂယ်လရီကိုတည်ထောင်ခဲ့တဲ့အဖွဲ့ဝင်တစ်ဦးဖြစ်ပြီး1993ခုနှစ်ဧပြီလမှာမန်နီမြို့မှာကိုလုံးရပါလေရှာကြည့်ပေါ်ဦးတက်ကခစ်ပြိုင်ပကြီးကားတွေကိုခန်းစားပုံနဲ့ပတ်သက်ပြီးပြောပြဘူးရလေးကိုဝေမျှကြပါလေခစ်ပြိုင်ပကြီးနဲ့ပတ်သက်ရင်ဂိုင်းကနအမျိုးမျိုးဝိဝါဒအမျိုးမျိုးနဲ့တချောင်းတကားသာတရွာတပုတ်ဆန်းရေးဆွဲနေကြပါမယ်အကြောင်းရင်းကိုခြုံလိုက်လို့ရှိရင်မျက်စိအမြင်နဲ့ရေးခြင်းဉာဏ်အမြင်နဲ့ရေးခြင်းဝေဒနာအမြင်နဲ့ရေးခြင်းဆိုတဲ့သုံးမျိုးပေါ်မှာပဲအခြေခံတာကိုတွေ့ရမှာပါဒါကြောင့်ခစ်ပြိုင်ပကြီးကားတစ်ချက်ကိုတွေ့လို့ခံစားနားမလည်တာတွေ့ရင်စောစောကပြောခဲ့တဲ့အမျိုးအစားသုံးခုတည်းကဘယ်အမျိုးအစားထဲမှာပါနေလဲစဉ်းစားပြီးအဲ့ဒီအမျိုးအစားနဲ့ပကြီးကားကိုရှင်းကပ်ခံစားသုံးသပ်ကြည့်ပါချင်းကခံစားတဲ့နေရာမှာသူ့ဆိုင်ရာဆိုင်ရာဘဟုသုတတော့ရှိထားသင့်ပါလေမျက်လုံးနဲ့ခံစားရမယ့်ဟာမျက်လုံးနဲ့ခံစားမျက်လုံးနဲ့ဆိုင်ရာဘဟုသုတများများရှိလေနားလည်ခံစားနိုင်လေပါပဲဉာဏ်ပညာနဲ့ဆိုင်ရင်လေထိုနည်းတူစွာနှလုံးသားဝေဒနာနဲ့ဆိုင်ရင်လေဒီတိုင်းပါပဲအေးနှလုံးသားနဲ့ကြည့်မြင်ခံစားရမယ့်ဥစ္စာကိုပညာနဲ့တော့လကောက်မျက်လုံးနဲ့တော့၎င်းခံစားသုံးသပ်ရင်စားကိုနားနဲ့ယက်မိသလို
ဘာအရသာမှဖြစ်ပေါ်လာမှာမဟုတ်ပါဘူးတဲ့ရှာကြည့်ဥက္ကမောင်ရင်ရှာကြည့်ဥက္ကမောင်ရင်ကို1938ခုနှစ်မှာမွေးဖွားခဲ့ပြီးငယ်စဉ်ကတီတီစီကျောင်းမဆရာဖြစ်သူဦးလာတော်ကသူ့ရဲ့လက်ဦးပကြီးတင်ဆရာပါ1955ခုနှစ်မှာမြန်မာနိုင်ငံမှာပထမဆုံးဖွင့်လှစ်ခဲ့တဲ့အာခီတက်တင်နန်းကို6နှစ်ကြာတက်ရောက်ခဲ့ပြီး1969နှစ်မှာပကြီးစတင်ရေးဆွဲခဲ့သူပါဘီတူကပညာရှင်အဖြစ်လဲဆောင်ရွက်ခဲ့ဘူးလားမို့ဘီတူကလက်ရာများမှဘင်္ဂလားဒေ့ရှ်မှာရှိတဲ့ဂျက်ဂါပူရာယုံနဲ့မြမပြည်ပုဂံမြို့မှာရှိတဲ့ဒဇင်ဟိုတယ်တို့ကဆရာကြီးရဲ့ထင်ရှားတဲ့လက်ရာတွေပါရုပ်ရှင်ရကူးချင်းကိုလည်းဝါသနာပါသူဖြစ်တာကြောင့်နှမလက်လျှော်နေလီတော့ဗဇံဗမန်ဇကားနှကားကိုလည်းရကူးခဲ့ဘူးသူပါပကြီကားများရေးဆွဲရင်2014ခုနှစ်ဇွန်လမှာကွယ်လွန်ခဲ့ပါလေ ဆရာကြီးဥက္ကမောင်ရင်ရဲ့ပကြီကားတွေမှာအယောင်နဲ့စုတ်ချက်ထူထူတို့အတူတူအပြိုင်မှုများပါဝင်တာကိုမြင်တွေ့ခံစားခဲ့ရပြီးပေါ်ထရိတ်များရေးသားရမှာလေမျက်နှာဖုံးပုံစံမျက်နှာအချိုးအစားကိုရှိရှိရေးဆွဲထားတာကိုတွေ့မြင်ခံစားခဲ့ရပါလေ ရှာကြည့်ဥက္ကမောင်ရင်ကစကလုံးများဟာကျွန်ုပ်ရဲ့အမှုပညာဖန်တီးမှုများမဟုတ်ပါကျွန်တော်ကပကြီးဆရာဖြစ်ပါတယ်ကျွန်တော်ကအယောင်ကိုအသုံးချလို့အမှုပညာကိုဖန်တီးသူပါကျွန်တော်စကားဟာအယောင်ဝင်မှာဖြစ်ပါတယ်ကျွန်တော်ဒီအယောင်နှင့်သာစကားပြောရသည်အယောင်ကိုချစ်သည်ကျွန်တော်ဒီအယောင်ကိုအလွန်ချစ်သည်ကျွန်တော်ချစ်သည်အယောင်သာဖြစ်သည်လို့ရေးသားခဲ့မှုတဲ့အချိန်ဆရာကြီးကပကြီကားများကိုအယောင်ဖြင့်ဖွဲ့စည်းကကြည့်ရှုခံစားသူကိုစကားပြောသူတူဖြစ်သည်ဟုသာဆိုရပေတော့မည်ဆရာကြီးဥက္ကမောင်ရင်ရဲ့ပကြီကားဖန်ပြီးရေးဆွဲမှုကိုကြည့်ရှုရင်ဆရာကြီးဥဝင်ဖေရဲ့အမှုပညာကိုအတိတ်ပဲဖွင့်ပုံလေးနားထောင်ကြည့်ဖို့ Artist Artistry ကနေတင်ဆက်ပေးလိုက်ပါတယ်ခင်ဗျာအမှုပညာဆိုတာလူတွေရဲ့လွတ်လပ်စွာတွေးခေါ်ကြံစားဒီစိတ်ကူးနယ်ချက်ပြီးရင်ဒီဘဝနဲ့လက်တွေ့တွေလုပ်ဖန်တီးတယ်ဒီကိစ္စဖြစ်နေအမှုပညာဒီကိစ္စအဲ့တော့အမှုပညာကြီးအရေးကြီးပုံရေးကြီးပုံဆိုတာနှိစ္စဒူဝကိစ္စတွေမှာအရေးကြီးပုံပြန်လမ်းလျှောက်တာထိုင်းတာထတာအမှုပညာလို့ပြောတာနဲ့တပြိုင်နက်ပကြီးရေးဖို့သချင်းဘာညာဆိုတာအာရုံရောက်သွားတယ်အဲ့ဒီမဟုတ်ဘူးအတ်ဆိုတာနေရာတိုင်းမှာရှိပြန်လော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 တွေးပါရဲရင်တွေးပါယူသားသားပိုင်ပိုင်နိုင်နိုင်တိတိကျကျစဉ်းစားပါမကြောက်မရွံ့လုံးပါကိုင်းမာထွင်းမာမားရင်မားမယ်မားပါဖြစ်တော့တွေးပြီးစဉ်းစားပြီးဆိုရဲအမားတော့နေသွားမယ်အမားများလာမယ်တော်ပြီပေါ့အမားရာခိုင်နှုန်းတရားမမျောလင့်ပါနဲ့ဘယ်တော့မှမဖြစ်နိုင်ဘူးအမားရာခိုင်နှုန်းတရားဒါလည်းဖြစ်နိုင်မှုရှားပါတယ်ဒါပေမဲ့အမှုပညာစိတ်နဲ့တွေးပြီးစဉ်းစားပြီးကြိုးဝမ်းပြီးဆိုလို့ရှိရင်အမားနေပြီးအမားများသွားလိမ့်မယ်ကျွန်တော်ပကြီးရေးနေလို့ရှိရင်အဲ့လိုတွေးမင်းတော်တော်ကုသိုလ်နဲ့အကုသိုလ်နှစ်ပါးစလုံးတော်တော်ပါတဲ့အရက်ကိုမင်းရောက်နေတယ်လို့တွေးတယ်။ဘာလို့ဗကြီးရေးတာဟာဗျာဒီပေါ်မှာအယောင်လေးနဲ့ဘာနဲ့ညာနဲ့လုံးဝန်းသွားခြင်းနဲ့ဘာဖြစ်ခြင်းနဲ့အဲ့ဒါလောဘ။ဒါနဲ့သိပ်နေတယ်။ကျွန်တော်ဘလူးချီကဘာပစ္စည်းကိုမှလိုချင်တာမဟုတ်ဘူး။ကျွန်တော်ကကျွန်တော်ဒီပေါ်မှာအယောင်လေးတွေနဲ့လုံနေတာ။ဟုတ်တယ်မလား။မရရင်ကျွန်တော်မကျင့်နဲ့ဘူးလေ။မကျင့်တာဒေါသ။ဒါနဲ့အဲ့ဒေါသလေးကလည်းသိပ်ပါတယ်။တအားကြီးမဟုတ်ဘူး။ခွေးကြိုက်ခံရတာတွေပါလေမဟုတ်ဘူး။ဒီမှာနည်းနည်းလေးပြက်သွားတာဆိုတော့အဲ့လိုကုသိုလ်အကုသိုလ်တိတ်ပါတဲ့အရာကိုမင်းရောက်နေတယ်မင်းအနုမောဒနာပြုလို့ဟဲ့ကျွန်တော်ဝင်းဖေပါဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ
ဗီဒီယိုကိုကြိုက်နေတဲ့ရင် like and share လေးပြုလုပ်ပေးပြီးဝေဖန်အချက်ပြုချက်များကို comment မှာရေးသားနိုင်ပါတယ်ခင်ဗျာ။ပကြီးနုပညာနဲ့ပတ်သက်တဲ့အကြောင်းအရာများစွာကိုအပတ်စဉ်တင်ဆက်ပေးနေတာမူအမြဲကြည့်ရှုလို့ရအောင် Artist Artistry Channel လေးကို subscribe လုပ်ပေးခြင်းဖြင့်အားပေးကူညီကြပါအောင်ခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။